ျမကအတိဟထုံးခေါ်အနော်နိဘတ်ဆူရောက်နေပဲကျမအိမ်တော်ကြပူပါတယ်ကျမသူနဲ့ပဲကျမခွေးရလိုက်ပေးပူပါတယ်အားလုံးကိုကျမအတိပေးပြီးတော့နောက်ထပ်ပြပြစရာလေးရှိသေးပါရှင့်အခုကျမကဆွဆွခံနေရတာကကျမကအိမ်တော်ကြပူရယ်ကျမကခွေးရလိုက်ပေးပူရယ်ဆိုရယ်အကြောင်းအရာတွေနဲ့ကျမကဝေခံတာမဟုတ်တော့ပဲねကျမကိုပုံသိခါညှိုးနေတာကျမကပြောဆိုနေကြပါတယ်တခါမှလည်းကျမခိုးရလိုက်မပြေဘူးပါဘူးရှင်ကျမအိမ်တောင်လည်းမကြဘူးပါဘူးကျမကအရင်ယောက်ျားဆိုပါလေတခါမှမရှိခဲ့ဘူးပါဘူးရှင်ကျမကအတိဟထုံးခေါ်အနော်နိဘတ်ဆူရောက်နေပဲကျမအိမ်တောင်ကြဘူးပါတယ်ကျမသူနဲ့ပဲကျမခိုးရလိုက်ပြေဘူးပါတယ်ပရိသတ်တွေအားလုံးအတွက်အခုတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့လူသိခံလို့မရတဲ့အကြောင်းအရာတွေကြောင့်လက်ထပ်ပြီးလပိုင်းအတွင်းမှာကွာရှင်းလိုက်တဲ့ Anonymous ထားလိုက်ပါတခြင်းနဲ့အောင်မြင်ခဲ့တဲ့ Anonymous ကလွန်ခဲ့တဲ့မေလဇန်ပိုင်းကမှလက်ထပ်ခဲ့သူဖြစ်ပါတယ်။အထက်တန်းကျောင်းကလေးကချစ်နာခင်ရတဲ့ငယ်ချစ်ဦးထက်အစ်စလီကိုဝေဖန်မှုတွေကြားထဲကနေရောက်အောင်လက်ထပ်ခဲ့တာဖြစ်လို့သူရဲ့ပရိသတ်တွေကစိတ်ဆိုးခဲ့ကြပါတယ်။Anonymous ကသူ့ရဲ့ဆန္ဒနဲ့သူလက်ထပ်သွားခဲ့တာဖြစ်ပြီးတော့အမှုပညာလောကထဲကခင်မင်းနဲ့မိတ်ဆွေတွေကိုလည်းမဖိတ်ကြခဲ့ပါဘူး။ Anonymous နဲ့ညီအကိုလိုခင်မင်းနဲ့တော်မီကျော်ကိုလည်းသူ့ရဲ့မင်္ဂလာပွဲကိုမဖိတ်ခဲ့တာကြောင့်အပြောအဆိုတွေခံခဲ့ရပါသေးတယ်။အခုတော့ Anonymous ကအိမ်နောက်သက်လေးလမှာပဲကွာရှင်းပြန်ဆဲလိုက်ပြီးဖြစ်ပါရယ်။ Anonymous ကလက်ထပ်ပြီးကလေးကလူအများရှိကိုတခါတရံမှသာထွက်လာပါတော့တယ်။ကျမရေးလေမကောင်းသလိုအမြဲတမ်းလိုလိုမျက်နှာလေးနှွမ်းနေတာကိုပရိသတ်တွေကသတိထားမိခဲ့ကြပါတယ်။ Anonymous လက်ထပ်ပြီးတဲ့မကြခင်အချိန်မှလေးကအိမ်တော်ရဲ့အစင်မပြေမှုတွေကိုကြုံတွေ့နေခဲ့ရတာပါ။ဒါပေမဲ့လေသူတယောက်တည်းချိန်မိပြီးတော့ခံစားခဲ့ပါတယ်။အသက်20အရွယ်မှာပဲလက်ထပ်ခဲ့တဲ့ Anonymous ဟာရင်းကျက်နေပြီဖြစ်တာကြောင့်သူ့ရဲ့အိမ်တော်ရေးကိုအကောင်းဆုံးထိန်းသိမ်းနိုင်အောင်ကြိတ်ပြီးတော့ဖြည့်ရှင်ခဲ့ပါတယ်။နောက်ဆုံးမှာတော့ဘလို့မှညှိနှိုင်းလို့မရတော့တာကြောင့်ကွန်ရှင်းပြည့်စဲဖို့ကိုပဲရွေးချယ်လိုက်ပါတယ်။ကွန်ရှင်းပြည့်စဲလိုက်တာဟာနှစ်ဦးသဘောတူဖြစ်ပြီးတော့သူ့ရဲ့အိမ်တော်ရဲ့အကြောင်းကိုပရိသတ်တွေထံကိုအသိပေးခဲ့ပါတယ်။ Anonymous ရဲ့အိမ်တော်ရဲ့အခြေအနေအမှန်ကိုသူ့ရဲ့မိသားစုမိဘဆရာသမားမိတ်ဆွေတွေနဲ့အမာခံပရိသတ်တွေအားလုံးသိပြီးသားဖြစ်ပါတယ်။ကွန်ရှင်းရတဲ့အကြောင်းရင်းကိုတော့တဖက်မိန်ကလေးရဲ့ဂုံတိတ်ခါကိုငဲ့ညာစာနာတဲ့အနေနဲ့အကျေတုံးမရှင်းပြတော့ဘူးလို့ Anonymous ကပြောပြထားပါရယ်မီဒီယာတွေအနေနဲ့လည်းသူ့ရဲ့အိမ်နောက်ရင်းနဲ့ပတ်သက်ပြီးတော့မေးမြန်းစုံစမ်းတာကိုလည်းမလုပ်ကြဖို့အတွက်တောင်းဆိုထားပါရယ် Anonymous ကအသက်20ကျော်အရွယ်သားရှိသေးတာကြောင့်လူငယ်တယောက်အနေနဲ့မတိနားမလည်လို့ရိုးသားစွာမာရင်ခဲတဲ့အမားတွေအပေါ်မှာလေသူ့ကိုချစ်ခင်အားပေးကြတဲ့အမခင်ပရိသတ်တွေအားလုံးကစာနာနားလေခွင့်လွန်ပေးနိုင်ကြလိမ့်မယ်လို့မျှော်လင့်ထားပြီးတော့သူ့ရဲ့အမားတွေအတွက်လည်းတောင်းပန်ထားခဲ့ပါတယ်။ Anonymous ကမကွန်ရှင်းခင်မှာတော့အခက်ခဲဆုံးအချိန်အကျဉ်းတဲဆုံးအချိန်တွေနဲ့ကြုံတွေ့ခဲ့ရပါတယ်။အဲ့ဒီအချိန်တွေမှာသူ့ကိုဘေးနားကနေကူညီဆောင်ရှောက်ပံ့ပိုးကယ်တင်ပေးခဲ့ကြသူအားလုံးကိုလည်းကျေးဇူးတင်စကားပြောထားပါသေးတယ်။Anonymous ကအားလုံးကတားနေတဲ့ကြားထဲကနေလက်ထပ်သွားခင်တာဖြစ်ပြီးသူ့ရဲ့ဇနီးဟောင်းအကြောင်းကိုလည်းသိပြီးသားဖြစ်ပါတယ်။ကွာရှင်းတဲ့အချိန်မှာတော့တဖက်ကိုထိခိုက်မှစိုးရိမ်တာကြောင့်ဖွင့်ပြောတာမျိုးမရှိပဲမိန်းကလေးရဲ့တိတ်ခါကိုအဆုံးထိစောင့်ထိန်ပေးသွားတဲ့စိတ်ထားပိုင်ရှင်ဖြစ်ပါတယ်။လက်ရှိမှာတော့ Anonymous ကသူ့ကိုယ်သူပြန်လည်ပြင်ဆင်နေပြီးသူ့အတွက်ရှေ့ဆက်ရှောင်းမဲ့ဘဝခီးမှာခေါင်းအားဖြစ်စေမဲ့စကားတွေကိုလိုအပ်နေတယ်လို့ဆိုပါတယ်။ငယ်ငယ်ရွယ်ရွယ်မှာပဲအိမ်တော်ရေးလောကတံကိုကြုံတွေ့ခဲ့ရပြီးကွန်ရှင်းလိုက်တဲ့ Anonymous အတွက်အားပေးစကားလေးတွေကိုကွန်မန့်လေးမှာရေးပေးခဲ့ပါအောင်နော်ပရိသတ်တွေအားလုံးအတွက်အမှုပညာသတင်းလေးတွေကိုပြန်လည်ကူးယူပြီးတော့တင်ဆက်ပေးလိုက်ပါတယ်အမှုပညာသတင်းလေးတွေကိုပပပပလေးကြည့်ကြနေဆိုရင်တော့ကျမတို့ channel B ကို like and subscribe လေးနှိပ်ပေးခဲ့ဖို့မမေ့နဲ့နော်